Yadakin Abraham, Abraham. Me a cool mishi than ya twalake. You know me ain't at work. A mutage in Paupore, a quam me ain't a canny at twalake. Beung a cheese in his room. You know, a pialatan of you to a kunga meal. My main will not a dimension to call them, and I make gongi cherry uji twa. Gongi cherry ujiza. Eddie cherry keto minta the media pila. Yakin Abraham, baby. Yeah, revelation baby. I go any revelation me, Dema. Palo Aromne, Abraham Flolo Arom. Abraham got to need any Pavelo Dole. Ah, now Yabiso to Jerry Uji. Ha, not daddy. To Chibi. To revelation Emma Flolo. The revelation Emma season double. Ne Abraham de Yalejago Kabauja, a candy Nasane Leago, Abraham go. Abraham go piyadi kya me ti yau che to tau ngao puzo ab ani ya mena so song thare puzo mo dua mena so song thare ta ti yau pe si ane lama tu ta me de phi tin le pa de mi le pa de ba ma le yosi ba ma le yosi ya isa phit de yosi ga phi o bian me ni ta ka le de yosi dia tin o bian me dat de ตรุกโกไรမျိုးစိဖြစ်တယ်တင်းတို့တိုင်းမသိကြအောင်ဆောင်မိမိတယ်တရားဒီနေ့မျိုးစိယူလာပြီးတာဒေါ်လာ100ဒေါ်လာ100အိတ်ကတ်တရားတွေပြောပြီးသူလည်းမျိုးစိရတယ်စိတ်ကူးနေနေပြောင်းသွားတယ်ဟာလေလုယာဟာလေလုယာဣမျိုးစိကမျိုးစိကမျိုးစိကျဲတဲ့သူမျိုးစိကစိုက်ပြိုးတဲ့သူပြန်မေးကုန်မေးစိုက်ပြိုးတဲ့သူကမျိုးစိကိုပရော့ဖက်မပြူအောင်မျိုးစိကစိုက်ပြိုးတဲ့သူကမေးကုန်မေးဘယ်သူလည်းမျိုးစိရတယ်ဗမာလ
And Abraham, Piashin, don't warm up your salad. Chipia, Pimpia, Jetima, Signor Later. Panea, Signor, don't yes, Signora. Now Lament in the town, a yop. Yosea made it, Isaga, a pay. Shipuzo, Mexican Pomale. Abraham, you're a Piakin, don't warm up two opians and late. Hallelujah. I do a Yeshu Christ object. Abraham, don't yet be prophetic him, a Signor Later. Now Lament in the town, a two yodo. Hallelujah, hallelujah. Chori, a prophetic Emma. Dean Natownet, Nasanet, Tiet, now so November, and December, see your team. Then 2025 tell you to Ali. Then 2026 tell you, Yalib. Then a county Mingla, now Lame, a Sava Miazwa, Lure Ninatown, a person suare, then what is Yalalib? Hallelujah. Do Mia, son and nigger, then a son of Lapilla. Ishuna Mana Silore. Raka Satalabaya, Masha Takabaya. Robo Santa Rabba Shanta Rabaya. Ila Mandeligo Shalabandaya. Hallelujah. Tinti Nebel Namale. General Dinebel gang on the whole boat. Dinepe Emma General operate low light. General D. Me, the Emma General season like deck. Tumyari ye. Nina say ya. General ye yenna say ya. Tumyari ye. Nitty yaga. ကျွန်တော်ရဲ့နှစ်20ပြည့်လာမယ်ဖျားသခင်ကအစပေါင်းများစွာအမြန်အဲ့နင်းနမိတ်ထဲကိုရောက်စေမယ်အာဗြဟံကတုံးရဲ့စီစဉ်လိုက်တာနှစ်2000လဲကိုကျူရောက်သွားတယ်အဲ့ဒီမောရီတောင်ကတကယ်ပဲမောရီတောင်ဆိုတာယေရှုလဝါကားတိုင်းတက်ခဲ့တယ်ဣဇက်ထင်းတည်ခဲ့တဲ့နေရာယေရှုကားတိုင်းတည်ခဲ့တဲ့နေရာဣဇက်ရှစ်ပလင်ကိုတက်ခဲ့တဲ့နေရာကယေရှုလဝါကားတိုင်းကိုတက်ခဲ့တဲ့နေရာအာဗြဟံကကြိုပြောတယ် တောင်ပေါ်မှာတုံးမရှိဘူးမေအာဗြဟံပရိုဖက်တစ်နေပေမှာတကားပွင့်သွားတယ်အဲကြောင့်မျိုးစေ့ကိုင်တဲ့သူဟာပရိုဖက်တစ်ထဲမှာစီစဉ်တဲ့သူပဲအဲပရိုဖက်တစ်ထဲမှာစီစဉ်တဲ့သူဟာမျိုးစေ့ကိုင်တဲ့သူဟာအမြဲတမ်းပရိုဖက်တစ်ဖြစ်တယ်မျိုးစေ့မကိုင်တဲ့သူကဘယ်တော့တရားဟောမပေါ့မျိုးစေ့ရှိတဲ့သူကပြောရင်တန်ပေါ့တယ်တန်ပြီးစီမျောတတ်တယ်ဒါကြောင့်ဘုရားသခင်ကပင်တေကုတ်တွေလေးမှာဘာ
6 နိုင်ငံရှိအိန္ဒိယလားအားလုံးကသိတယ်ငါတို့စကားတွေနဲ့သူတို့ပြောနေကြတယ်သူတို့ရဲ့ဂါလိလဲရမလားအရေးပဲပါလေယေရုရှလင်မှာလည်းပုံမှန်လာလေးရှိတယ်အဲ့နိုင်ငံ 6 နိုင်ငံဖြစ်တယ်တခြားနိုင်ငံမှာနေကြဒါပေမဲ့ယေရုရှလင်ဘာလာလို့လဲမျိုးစေ့ကိုင်းမျိုးစေ့ကိုင်းလာတဲ့သူကပရိုဖက်တစ်ဖြစ်တယ်ချက်ချင်းပါပြောလဲငါတို့ဘာလုပ်ရမလဲတဲ့တို့ဒီနောက်သားရယူတယောက်မှမကျေတခင်ယေရှုရဲ့နာမနဲ့
ချက်ချင်းပတ်ဒီဇန်ကန်တယ်ဘာဖြစ်တာလဲမျိုးစိကိုင်နေသူကပရိုဖက်တစ်ဖြစ်တယ်မျိုးစိကိုင်နေသူကဝိညာဉ်နဲ့နမိတ်ကိုမြင်တတ်တယ်မျိုးစိကိုင်နေသူကနောင်လာမဲ့နှစ်20ရဲ့ယူပိုင်ုံတွေကိုကြိုရတတ်တယ်မျိုးစိကိုင်နေသူကနောင်လာမဲ့နှစ်20ရဲ့ယူပိုင်ုံတွေကိုကြိုရလိုက်တယ်တင်းကိုဖျားသခင်ကအနာကထဲမှာအသက်ရှင်ဝင်ပေးပါစေတင်းဟာ အဘရာဟံကဖျားရဲ့ပရိုဖက်တစ်ရီဗာထဲမှာဖလိုးလိုက်တဲ့အခါမှာအယက်မြန်သွားတယ်သူများတွေကကြံခဲ့ပြီအဘရာဟံဖွင့်ပြတာတွေနားမလည်ကြတော့ဘူးဘုရားကအဘရာဟံတေချာပြောပြီးဒါငါမင်းသားကိုပူဇော်ခိုင်းမှာသိုးပူဇော်ခိုင်းမှာမဟုတ်ဒါပေမဲ့လမ်းမှာခတ်တည်တယ်ဘုရားကသိုးပြင်ဆင်လိုက်ပဲအဲ့ဒါပါလေနောင်လာမဲ့နှစ်ထောင်ဖွင့်ပြချက်ရပါလားလမ်းမှာသွားနေရင်အိမ်မာတော့မရအောင်အိမ်မာတော့ကရတ
ဘာလဲအာဗြဟံအိမ်ကထွက်လာတော့ကအိဇက်ကိုတကယ်ပေးရမှာဒါပေမဲ့လမ်းမှာဖွင့်ပြကြရတာဖခင်တိုးကိုပြင်ဆင်တော်မူလိမ့်မယ်တချို့ကဖခင်တခင်ရဲ့ဖွင့်ပြချက်ထဲမှာမစီစဉ်ဘူးမစီစဉ်တဲ့အခါတကားတွေပိတ်နေတယ်ဆူတောင်းခံတာပဲကြိုက်တယ်မစီစီစဉ်ရတာမကြိုက်ဟာလေလုယာဟာလေလုယာသင်ပြစီစဉ်စေချင်တယ်အဲ့နေပေတဲ့ကိုလှမ်းလာစေချင်တယ် ပေတရုကဖွင့်ပြချက်ယုတ်တရက်ရတယ်ငါလည်းယေရှုလိုပဲရေးပေါ်လာမယ်ကိုရောမိုင်းကျွန်တော်လည်းလာရမိအကြောင်းဖွင့်ပြချက်ရတယ်စက်တယောက်ကဖွင့်ပြချက်မရဘေတရုတယောက်ပဲရတယ်ယေရှုကပြောလာခဲ့လို့အဲ့ဒီမိနစ်အဲ့ဒီစက္ကန့်ကပေတရုနောက်လေဗယ်တစ်ခုပို့လိုက်တာအမြင်မလားယုံကြည်ခြင်းဆိုတာအမြင်မလားယုံကြည်ခြင်းကရောက်လာတဲ့အချိန်ရှိတယ်ဟာဆို fake come by hearing to a come လို့ပြောတယ်သူဘယ်သူလိုက်ပို့ရလဲဆိုတော့ hearing ကလိုက်ပို့ရတယ် ဘာနဲ့လိုက်ဖို့လဲဆိုတော့နှုတ်ကပတ်တော်နဲ့လိုက်ဖို့လေဖိတ်ကမ်ဘိုင်ဟီယာရင်နှုတ်ကပတ်တော်အားဖြင့်ပဲယုံကြည်ခြင်းရောက်လာနှုတ်ကပတ်တော်အိနေမလာဘူးဆိုရင်ယုံကြည်ခြင်းလည်းလာလို့မရနှုတ်ကပတ်တော်လာမှယုံကြည်ခြင်းလာလို့ရနှုတ်ကပတ်တော်ဒီနေ့ငါတို့ဒီနေ့ငါတို့ကမအားဘူးငါတို့ပြင်သွားမယ်ဆိုနှုတ်ကပတ်တော်ဒီနေ့ပရိတ်တိုင်းဆိုရင်ယုံကြည်ခြင်းနဲ့ပရိတ်တိုင်းပဲန
ကျွန်တော်တို့ကပတ်တော်နဲ့ပဲလာအဲ့ဒီ prophetic river ထဲမှာကျွန်တော်တို့စီစဉ်ခြင်းကယုံကြည်ခြင်းနဲ့ရှောက်လန်းခြင်း